အောင်သားကဘာသာလဲဖေဟာအောင်သားကအယူဆမျိုးမျိုးရှိကြပါတယ်ဝိနည်းဝိနည်းစီယံဒီကမှာရှင်သေးနဲ့လို့ဖွင့်ပြထားပါတယ်ခုဒ္ဒသိက္ခာဒီကအသက်မှာကောင်းတဲ့လေတိုင်းမှာအမွှေးလိုက်ထားပြီးလက်လေသွာလာတတ်တဲ့ဝဲဝံအထုလို့ဖွင့်ပြထားပါတယ်ဇာတကဒီကမှာစာမရိသားကောင်လို့ဖွင့်ပြထားပါတယ်အဘိဓာနပဒီပိကဒီကမှာခွေးကြီးတကောင်နဲ့တူပြီးခန္ဓာကိုယ်မှာအမဲပြောက်တွေရှိတယ်။နွားလူစတဲ့တတ္တဝါတွေကိုညှင်းဆဲနိုင်စွမ်းရှိပြီးနှုတ်သီးတို့တဲ့ခွေးကြလို့ဖွင့်ပြထားပါတယ်။ရူပသိတိဒီကမှာခန္ဓာကိုယ်မှာပျောက်ကြားတဲ့အစင်းရှိပြီးအသားစားတဲ့စာမရီမျိုးနွယ်ဝင်လို့ဖွင့်ပြထားပါတယ်။စိတ္တမိမ့်မတယောက်ကပြောဘူးတယ်။သူယောက်ျားကမင်းမိန်ကြောင့်တက်ရတာမို့သူယောက်ျားစိတ္တကငရဲမကြည့်ဘူးတယ်ဟုတ်ပါသလားဖေ။ဒီကနိကယတိလက်ခန္ဓာဝကအထကရာဓမ္မဇာလာတုံမှာသူတော်မအသက်သက်ဖို့အထုတ်ခြင်း6မျိုးကိုဖွင့်ပြထားပါတယ်။တာဟတိကကိုရိုင်းတရှင်းအာနတ္တိကသူတော်ဘအသက်ခံခြင်းနေတ္တကိယမြားလန်စတဲ့လက်နက်တွေနဲ့ပြစ်ခတ်တရှင်းထာဝရတွင်တူထောင်ချောက်စဉ်စတဲ့မပြောင်းမရွှေ့ရတဲ့အစာအုပ်နဲ့တရှင်းဝိဇ္ဇာမယမန္တန်ယိုချင်းစတဲ့အတတ်ပညာနဲ့တရှင်းအဋ္ဌိမယကံရဲ့အကျိုးကြောင့်ဖြစ်တဲ့တကုန်းနဲ့တရှင်တို့ပဲဖြစ်ပါလေ။အဲဒီအာထုံချင်း6မျိုးတည်းကဘယ်နည်းနဲ့ပဲတတ်ဖို့အာထုံတို့ပါဏာတိပါဒကံဖြစ်ပါလေ။ဇာတကအထကတာစတုကနိဗ္ဗာန်တိဋ္ဌိရဇတ်တော်မှာတော့တိဉ္ဉံခါရကောင်ဟာငှက်မှုဆိုးကသူ့ကိုတီခါလုပ်ပြီးသူ့ရဲ့ဆွေမျိုးတွေကိုဖမ်းဆီးတက်ဖြတ်လို့သူလဲပါဏာတိပါဒကံထိုက်မထိုက်ဖရာလောင်းရဲ့တဲ့ကိုမိန်မြန်းတဲ့အခါတေစီလူတဲ့စိတ်မရှိလို့ပါဏာတိပါဒကံမထိုက်ဘူးလို့ဘုရားလောင်းရတ္တိကဖြေခဲ့ပါတယ်။အဲဒါကြောင့်သူတော်ဘာခိုင်းလို့တတ်တဲ့အခါတေစီလူစိတ်မရှိရင်တော့ငရဲမကြည့်ပါဘူး။အဲဒီငှက်မုတ်ဆိုးရဲ့ခါလို့မဟုတ်ပဲတော့လိုက်မုတ်ဆိုးရဲ့ခွေးလို့ကိုယ်တိုင်ကလည်းတတ်ရှင်တဲ့စိတ်ရှိရင်တော့ငရဲကြည့်ပါတယ်။စေရနာသုံးနံကိုအနဲ့အိပယ်လေးနဲ့ပြောပြပေးပါအောင်ဗျာ။စေစုံတိုက်တွန်းတတ်လို့စေရနာလို့ခေါ်ပါတယ်။စေရနာသုံးနံဆိုတာဥပ္ပစေရနာ၊မုံစစေရနာ၊အပရစေရနာတို့ပဲဖြစ်ပါတယ်။ဥပ္ပစေရနာဆိုတာမလူတန်းခင်မှာအာရပစ္စည်းဥစ္စာတွေကုန်တော့မှာပဲလို့နှလုံးမသာမရာမဖြစ်ပဲဝမ်းမြောက်ဝမ်းသာစိတ်ဖြည့်ခြင်းဖြစ်ပါတယ်။မုံစစေရနာဆိုတာလူတန်းနေတဲ့အချိန်မှာအာရပစ္စည်းဥစ္စာတွေကုန်ပါပြီလို့နှလုံးမသာမရာမဖြစ်ပဲမိမိစိတ်ကိုကြည်တင်အောင်ထားခြင်းဖြစ်ပါတယ်။မိမိစိတ်ကိုဘလို့ကြည်လင်အောင်ထားရမလဲဆိုတော့လူပွဲဝတ္ထုပစ္စည်းကိုအာယုံပြုပြီးဒေါသစိတ်ကိုပယ်ရပါမယ်။အလူခံပုဂ္ဂိုလ်ကိုအာယုံပြုပြီးဒေါသစိတ်ကိုပယ်ရပါမယ်။လောဘဒေါသစိတ်ကိုပယ်လိုက်တာနဲ့မောဟစိတ်နဲ့ပယ်ပြီးဖြစ်ပါလေ။ဒီကနိကေတိလက်ခန္ဓာဝကပါဠိကုတဒန္တသုံးပါ။ပုရောဟိတ်ဖြစ်တဲ့ပုံနာကမဟာဝိသိဒမင်းကြီးကိုအကုသိုလ်ဒုတိယဆယ်ပါးကျူးလွန်သူတွေရောအကုသိုလ်ဒုစရိုက်၁၀ပါးကိုရှောင်ကျဉ်သူတွေရောလူတန်းတဲ့နေရာကိုလာကြတဲ့အခါအကုသိုလ်ဒုစရိုက်၁၀ပါးကျူးလွန်သူတွေကိုပဲအဲ့ဒီပုံကိုယ်တွေရဲ့မကောင်းမှုကမကောင်းကျိုးပေးနိုင်မယ်။အဲဒါကြောင့်အကုသိုလ်ဒုစရိုက်၁၀ပါးကိုရှောင်ကျဉ်သူတွေကိုပဲအာယုံပြုပြီးလူတန်းစွန်ကြဲတော်မူပါဝမ်းမြောက်တော်မူပါမိမိစိတ်ကိုကြည်လင်အောင်ထားတော်မူပါလို့လျှောက်ထားခဲ့ပါလေ။အပရစေရနာဆိုတာလူတန်းပြီးနောက်ပိုင်းအလူကိုပြန်ပြန်တွေးပြီးငါရဲ့ပစ္စည်းဥစ္စာတွေကုန်သွားခဲ့ပြီလို့နှလုံးမသာမရာမဖြစ်ပဲဝမ်းမြောက်ဝမ်းသာစိတ်ဖြည့်ရှင်းဖြစ်ပါတယ်။အလူဒါနပြုလုပ်တဲ့အခါစေရနာသုံးဒံပြန်သားမှာအကျိုးကြီးပါတယ်။မန္တလေးဆရာတော်ရဲ့မဂ္ဂဒေဝလင်္ကာ285မှာပုဗ္ဗစေရနာရှုရင်းရင်ပထမအရွယ်မှာဆင်းရဲတတ်တယ်။မဟာကုသမင်းပင်စပါပြီးမိဖုရားတို့ဘလူးလိုရုပ်ဆိုးတယ်လို့ရုပ်ဆိုးတတ်တယ်။မုံစစေတနာချုပ်ရင်းရင်အင်္ဂါချုပ်ရင်းတတ်တယ်။ဂုံမဲ့တတ်တယ်။အမျိုးအနွယ်ညံ့တတ်တယ်။ဘုံတကူမရှိညှိုးမိန်စွာနေရတတ်တယ်။အပရစေတနာချုပ်ရင်းရင်တန်သမီးအချွေရံမရှိပဲထင်းငုတ်တို့လိုအသက်ကြီးတဲ့အခါဆင်းရဲတတ်တယ်။စီစဉ်ဥစ္စာရှိပေမဲ့လည်းသုံးဆောင်ခံစားခြင်းစိတ်မရှိဖြစ်တတ်တယ်။ဂုံနှိမ့်တတ်တယ်လို့ဖော်ပြထားပါတယ်။